မြန်မာနိုင်ငံရဲတပ်ဖွဲ့အတွက်230ပြည်ပြင်ပြောင်းလဲစီမံကိန်းကိုဥပဒေပိုင်ဆိုင်ရာမူပေါင်းနဲ့မူဝါဒမဟာဗျူဟာပြည်ပြင်ပြောင်းလဲမှုကြီးကြပ်အကောင့်တွေဖော်မှုတပ်ဖွဲ့ရဲ့အမည်ကိုပြည်သူ့ဝန်ဆောင်မှုဆန်တဲ့အမည်ပြောင်းလဲရေးလေ့ကျင့်သင်ကြားရေးလူသစ်စုဆောင်မှုအရင်းမြစ်များစီမံခေါက်ခွဲမှုစသဖြင့်အပိုင်း6ပိုင်းနဲ့ဆောင်ရွက်တော့မှာဖြစ်ပါတယ်။မြန်မာနိုင်ငံရဲတပ်ဖွဲ့ရဲ့လေ့ကျင့်ဆိုင်ရာပြည်ပြင်ပြောင်းလဲမှုကိုနာမည်မေလာ31ရက်ကနေ2020ပြည့်နှစ်အထိ၅နှစ်ကြာပြုလုပ်တော့မှာဖြစ်တယ်လို့အစိုးရခန်းစာမှာပါရှိပါတယ်။ဒီလုပ်ငန်းရဲ့အဆင့်၄ဆင့်ကတော့ဒီပထမတစ်ချက်ကတော့ဒီ training ပေါ့နော် training reform မှာဘယ်သင်ခန်းစာတွေသင်မလဲဘယ်ပိုင်းတွေပါမလဲလက်ရှိရှိနေတာတွေဘယ်ပိုင်းတွေကိုရှော့မလဲဆိုတဲ့ဒီ curriculum ဒီလုပ်တဲ့ဟာတစ်ခုကျွန်တော်တို့လုပ် clarification လုပ်တာတစ်ခုလုပ်မှာပါဒုတိယပိုင်းကတော့အဲ့ဒီအကြောင်းမှာရှိတဲ့ထားတဲ့ဒီ recruiting system တွေနဲ့အဲ့ဒီနီးပြားတွေကိုကျွန်တော်တို့ခန့်ရွေးချယ်မှုဆိုတာတစ်ခုလုပ်ပါပါအဲ့တတိယတစ်ချက်အနေနဲ့အဲ့နီးပြားတွေအနေနဲ့ဟိုတူ capacity building လုပ်မယ့်အစီအစဉ်တစ်ခုဖြစ်ပါတယ်နောက်ဆုံး third ချက်ကတော့ training grant လို့ခေါ်ပါတယ် training x လို့လည်းပြောလို့ရပါတယ်အဲ့အကြောင်းမှာလိုအပ်နေတဲ့သင်ထောက်ကူပစ္စည်းတွေ update လုပ်မယ့်အစီအစဉ်ပါမြန်မာနိုင်ငံရဲတပ်ဖွဲ့ရဲ့လိုအပ်ချက်တွေနဲ့ပတ်သက်ပြီးကုလသမဂ္ဂမူရေးဆေးဝါးနဲ့မူကွင်းဆိုင်ရာရုံး UNODC ရဲ့ country manager ကအခုလိုပြောပါတယ် at the end of this month on the 30 may we will conduct a major workshop with all the sections of police training again and basically keep developing to change the curricula မီလာတောင်းကျေနေမှာကျွန်တော်ဒီကျွန်တော်တို့ police training နဲ့ပတ်သက်ပြီးတော့ကျွန်တော်စပြီးတော့ဆောင်ရွက်ပါမယ်အဲ့ဒါကတော့ဒီစုံစမ်းစစ်ဆေးတဲ့အရာရှိတွေအတွက်ကို curricula ဘောเนาะကျွန်တော်သင်ယူနေတဲ့ကိုအတစ်အဆင့်နှစ်တင်ပြီးဆောင်ရွက်ပါမယ်မြန်မာနိုင်ငံရဲ့လက်ဖွဲ့တဲ့လူနေတာကကျွန်တော်တို့တနည်းအားဖြင့် infrastructure လို့ပြောလို့ရပါတယ် facility လို့ပြောလို့ရပါတယ်အဆောက်အုံတွေထိမှကိုပါမယ့်ဟာတွေဒါတွေကိုကျွန်တော်တို့ဟိုအဆင့်မြင့်တဲ့ microphone တွေစာသင်ခန်းတွေမှာရှိကြတယ်ဒါတွေကျွန်တော်တို့ဟိုလောက်ရပါမယ်အခုလေ့ကျင့်ရေးဆိုင်ရာပြည်ပြောင်းပြောင်းလဲမှုဟာအဲ့ဒီစီမံကိန်းရဲ့အစိတ်ပိုင်းတစ်ရပ်ဖြစ်ပြီးကုလသမဂ္ဂမူရေးဆေးဝါးနဲ့မူကွင်းဆိုင်ရာရုံး UNODC ကငွေကြေးထောက်ပံ့မှဖြစ်ပြီး၅နှစ်အတွင်းအမေရိကန်ဒေါ်လာ12သန်းခန့်အကုန်ကျမယ်လို့ခန့်မှန်းထားပါတယ်။ဒီကနေ့အခမ်းအနားကိုကုလသမဂ္ဂမူရေးဆေးဝါးနဲ့မူကွင်းဆိုင်ရာရုံး UNODC ကမြန်မာနိုင်ငံဆိုင်ရာတာဝန်ရှိသူတွေမြန်မာနိုင်ငံရဲတပ်ဖွဲ့ရဲချုပ်ဇော်ဝင်းနဲ့ရဲတပ်ဖွဲ့အရာရှိကြီးတွေပြည်ပတန်ယုံချို့ကတမန်အချို့လည်းစုစုပေါင်းလူကြီး50နီးပါးတက်ရောက်ခဲ့ပါတယ်ခင်ဗျာ။